အစ္စရေးတပ်ဖွဲ့တွေဟာစက်တင်ဘာ22ရက်ကအနောက်ဘက်ကန်ဒေသရဲ့ယာမလာမြို့မှာရှိတဲ့အေဂျာစီယာသတင်းဌာနရဲ့ရုံးခန်းကိုဝင်ရောက်စီးနှင်ခဲ့ပြီးရုံးကို45ရက်ကြာပိတ်ဖို့အမိန့်ထုတ်ပြန်ခဲ့တယ်လို့ရိုက်တာကဖော်ပြခဲ့ပါတယ်။အဲ့ဒီဖြစ်စဉ်ဟာကာဇာစစ်ပွဲဖြစ်ပွားနေခြင်းအတွင်းအေဂျာစီယာသတင်းဌာနနဲ့အစ္စရေးဝန်ကြီးချုပ်ဘင်ဂျမန်နေတန်ယာဟုရဲ့အဆိုအရအဖွဲ့အကြားကာလရှိကြာရှိခဲ့တဲ့ရန်ဆောင်မှုတွေရဲ့နောက်ဆုံးဖြစ်စဉ်ဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်အောက်တိုဘာ9ရက်ကစပြီးဟားမတ်စ်အဖွဲ့ကအစ္စရေးကိုတိုက်ခိုက်မှုတွေလုပ်ခဲ့ရမှာဖြစ်ပွားလာခဲ့တဲ့ကာဇာစစ်ပွဲအတွင်းအေဂျာစီယာသတင်းဌာနကအစ္စရေးတပ်ဖွဲ့တွေရဲ့စစ်ဆင်ရေးကြောင့်မြေပြင်မှာတက်ရောက်မှုတွေကိုအချိန်နဲ့တပြေးညီသတင်းတွေထုတ်လွှင့်ခဲ့ပါတယ်။အစ္စရေးစစ်တပ်ကတော့ကာတာအခြေစိုက်အေဂျာစီယာသတင်းဌာနရဲ့သတင်းထောက်တွေအားဟားမတ်စ်ဒါမှမဟုတ်ဟားမတ်စ်ရဲ့မဟာမိတ်ဖြစ်တဲ့အစ္စလာမစ်ဂျီဟတ်အဖွဲ့နဲ့ဆက်သွယ်ရှိတယ်လို့မကြာခဏဆွဆွဲခဲ့ပါတယ်။အဂျာစီယာသတင်းဌာနကတော့အစ္စရေးရဲ့ဆွဆွဲချက်တွေကိုငြင်းဆိုခဲ့ပြီးအစ္စရေးကဂါဇာကမ်းမြောင်ဒေသအတွင်းရှိအဂျာစီယာဝန်ထမ်းတွေကိုစနစ်တကျပိတ်မှတ်ထားနေတယ်လို့ပြောကြားခဲ့ပါတယ်။ဂါဇာစစ်ပွဲစတင်ခဲ့တဲ့ကဂါဇာဒေသအတွင်းရှိအဂျာစီယာသတင်းဌာနရုံးခန်းတစ်ခုပုံကျဲခံခဲ့ရပြီးသတင်းထောက်၄ဦးသေဆုံးခဲ့ပါတယ်။အစ္စရေးစစ်သားတွေကအနောက်ဘက်ကန်ဒေသရှိအဂျာစီယာသတင်းဌာနရုံးခန်းပိတ်ခိုင်တဲ့အကြောင်းရင်းကိုအသေးစိတ်ပြောကြားခဲ့ခြင်းမရှိကြောင်းအဂျာစီယာသတင်းဌာနရဲ့အနောက်ဘက်ကန်ဒေသဆိုင်ရာဘီရိုအကြီးအကဲဝါလစ်အယ်အိုမာရီကပြောကြားခဲ့ပါတယ်။အစ္စရေးတရားရုံးတရုံးရဲ့အမိန်အရရုံးခန်းကိုပိတ်ခဲ့ရတာဖြစ်ပြီးအဲ့ဒီအမိန်မှာအေဂျာစီယာသတင်းဌာနဟာအကြမ်းဖက်မှုကိုထောက်ခံအားပေးမှုသွေးထိုးလုပ်ဆောင်မှုတွေပြုလုပ်နေကြောင်းဆွဆွဲခံခဲ့ရတယ်လို့အိုမာရီကပြောပါတယ်။ယာမလာမြို့အခြေစိုက်ပါလက်စတိုင်းနိုင်ငံခြားရေးဝန်ကြီးဌာနကတော့အစ္စရေးစစ်တပ်ရဲ့ဝင်ရောက်စီးနင်းမှုဟာသတင်းလွတ်လပ်ခွင့်ကိုချိုးဖောက်တာဖြစ်တယ်လို့ဝေဖန်ရှုံးချခဲ့ပါတယ်။